Please. မြန်မာဘောလုံးလောကအခြေအနေကြဆင်းနေရတာကနေအခုချိန်မှာပြန်ပြီးဥမော့လာနိုင်ဖို့အတွက်မြန်မာနေရှင်နယ်လိပြိုင်ပွဲတွေကတရောင်းတနေရာကအားဖြည့်ပေးနေရတယ်ဆိုလဲမမပါဘူးအခုမြန်မာနေရှင်နယ်လိမှာတန်းတက်လာတဲ့အသင်းသစ်ဖြစ်တဲ့ Horizon FC ကလည်းပြိုင်ပွဲအတွက်ပြင်ဆင်မှုတွေပြုလုပ်နေပါပြီဒီတိုင်းကရှင်းလင်းပွဲမှာနိုင်ငံခြားကစားသမား 300 ကိုမိတ်ဆက်ပေးခဲ့တဲ့ပြင်အသစ်ခေါ်ထားတဲ့နောက်ထပ်ကစားသမား 900 ကိုလည်းပွဲထုတ်ပေးဖို့ရှိနေပါသေးတယ် Horizon International School ဟာတည်ထောင်ခဲ့တာ15နှစ်လောက်ရှိပြီဖြစ်တဲ့ပညာရေးကုမ္ပဏီတစ်ခုဖြစ်ပါတယ် Horizon FC ဘောလုံးအသင်းကတော့ 2012 ခုနှစ်ကမှစတင်ခဲ့တာဖြစ်သလိုအစပိုင်းမှာအသင်းဟာအားရစရာမရှိသေးပေမဲ့အခုတော့ပထမတဲ့လိအထိတက်ရောက်လာနိုင်ခဲ့ပါပြီ Horizon FC အသင်းမှာလူငယ်ကစားသမားတွေများတဲ့အပြင်အခုမှတန်းတက်လာတဲ့အသင်းတစ်သင်းလည်းဖြစ်တာကြောင့်အသင်းရဲ့အနေထားကတော့စောင့်ကြည့်ရမယ့်အခြေအနေမှသာရှိနေပါသေးတယ် ရဲ့ယူဇာတို့ဆောင်းဆက်ကြီးအခုမှတန်းတက်တဲ့အသင်းဆိုတော့ခက်ခဲတွေရှိနေသေးတဲ့ပြင်ကစားသမားတွေကလည်းလူငယ်တွေကြီးပဲဖြစ်တဲ့အတွက်အတွေ့အကြုံပိုင်းနဲ့အားနည်းနေသေးပါတယ်ဒါပေမဲ့သူတို့လုံနိုင်လိမ့်မယ်လို့ယုံကြည်ပါတယ်ဘောလုံးနဲ့ပတ်သက်တဲ့အသိပညာတွေနည်းနေသေးပေမဲ့သူတို့ရဲ့ဖြတ်လန့်မှုစိမ်းမြန်မှုနဲ့အားကစားတွေကတော့အရန်ကောင်းပါတယ်ဒီကြိုးစားအားထုတ်မယ်ဆိုရင
တန်တက်လာတဲ့အတင်းတင်းလေးဖြစ်တာကြောင့်အတင်းရဲ့အနေထားကတော့စောင့်ကြည့်ရမယ့်အခြေအနေမှသာရှိနေပါသေးတယ်။